အလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကတော့တောင်အမေရိကဇုံရဲ့ဒါကိုပါအမေရိကဖလားပြိုင်ပွဲကြီးစတင်ခဲ့တယ်။တောင်အမေရိကဇုံကအလုံးလည်းသိရတဲ့အတိုင်းဘရာဇီးကအင်ရှင်ဖြစ်လက်ခံကျင်းပခွင့်ရတယ်။အစောပိုင်းတုန်းကတော့အာဂျင်တီးနားနဲ့ကိုလံဘီယာကအင်ရှင်ဖြစ်လုဖို့သဘောတူထားပြီးမှကိုလံဘီယာကနိုင်ငံရေးပြည်ပခအခြေအနေအာဂျင်တီးနားကကိုဗစ်ကအရန်ကိုထိုးတက်နေတဲ့အတွက်သူတို့အင်ရှင်နိုင်ငံကလုံးဝကိုနှုတ်ထွက်သွားတဲ့အခါအင်ရှင်ဖြစ်ရွေးချယ်ဖို့ကြိုးပမ်းရင်းကနောက်ဆုံးမှာဘရာဇီးကအင်ရှင်ဖြစ်ခဲ့တယ်။ဘရာဇီးနေနဲ့ပြီးခဲ့တဲ့2019တုန်းကလည်းအင်ရှင်လှုပ်ထားတော့အင်ရှင်ကိုပဲနှစ်နှစ်ဆက်လှုပ်ခွင့်ရတယ်။သူတို့အနေနဲ့ဆိုရင်ဒါ2014ကမ္ဘာဖလားပြိုင်ပွဲကနေဘရာဇီးနိုင်ငံဟာတောက်လျှောက်ကိုအားကစားပြိုင်ပွဲတွေမှာအင်ရှင်လှုပ်တာ။တမိုင်းတစ်လျှောက်မှာဘယ်တော့မှတော့မတွေ့ဘူး။2014ကမ္ဘာဖလား၊2016ရီယိုအိုလံပစ်ပြီးတော့2019ကိုပါအမေရိက2021ကိုပါအမေရိကပေါ့အဓိကအားကစားပြိုင်ပွဲကြီး၄ခုကိုသူတို့အင်ရှင်ဖြစ်လွတ်ခွင့်ရတယ်ဒါဘရာဇီးဆိုရင်မနေ့ကပွဲတော်ကဆိုရင်ဒါသူတို့ရဲ့အဓိကကစားမားတွေတော်တော်များများပါဝင်ခဲ့သူတို့ဘရာဇီးအနေနဲ့ဒါတကယ်ကိုထိုက်တဲ့တဏ္ဍာနဲ့ခြေစွမ်းပြတဲ့ဒါပြီးခဲ့တဲ့ခေါက်လုံးကလည်းချန်ပီယံအသင်းလက်ရှိဘရာဇီးအသင်းကိုကြည့်တဲ့အခါမှာဒါတကယ်ကိုတောက်တင်းပါတယ်ဘရာဇီးကဒီပြိုင်ပွဲမှာဘူဆွဲဖို့ရည်ပန်းစားဆုံးတကယ်လည်းခြေစွမ်းရှိတယ်ဒါအတောင်တင်းဆုံးလူစင်းကိုဒါထောက်တယ်နီးပြထက်တီကအခုချိန်ထိကိုဘရာဇီးမှာဘသူကိုအသင်းကောင်းဆောင်ဖြစ်ထားလဲဆိုတာမသိသေးဘူးပြအခုဒီပွဲအတွက်တော့သူကကက်ဆမီရိုကိုသူအသင်းကောင်းဆောင်ဖြစ်ရွေးချယ်ထားပုံရတယ်ဆိုတော့ဘရာဇီးတဲ့မှာဒန်နီအယ်လ်ဘတ်စ်ကအသင်းကောင်းဆောင်ဖြစ်တယ်တီယာဂိုဆီလ်ဗာအသင်းကောင်းဆောင်ဖြစ်တယ်နောက်ပြီးတော့မှဒါကက်ဆမီရိုအသင်းကောင်းဆောင်ဖြစ်တယ်ဒါအပြင်ဒါမာကီညွန်အသင်းကောင်းဆောင်ဖြစ်တယ်နေမာကိုတော့ပြန်မပြေးတော့ဘူးနေမာကတကယ်တော့ဘရာဇီးရဲ့ first choice 2016 Olympic မှာလေဒါအသင်းကောင်းဆောင်ဖြစ်လို့ဘရာဇီးအသင်းကောင်းဆောင်ဖြစ်ပေမဲ့တနှစ်ကျော်တုန်းကလုခဲ့တဲ့ Copa America ပွဲပေါ့အထူးသဖြင့်2015မှာလုခဲ့တဲ့ပွဲမှာဒါ Colombia ကစားမတွေနဲ့ပြဿနာတက်ပြီးခဲ့ကနေမာကိုအသင်းကောင်းဆောင်ဖြစ်ဖယ်လိုက်တယ်ဆိုတော့အခုဘရာဇီးအသင်းကလက်ရှိမှာကုသမကွာ Alisson Becker ပြန်ပါတယ် Right back မှာတော့ Juventus က Danilo ရဲ့ Now Real Madrid က Eder Militão ရဲ့ပြီးတော့မှာဟိုဘက်ချမ်းကတော့ Marquinhos နဲ့ဘယ်ဘက်ချမ်းမှာတော့ Atletico Madrid ရဲ့ Lodi ပေါ့ဗျာဒီလိုဒီကစားတဲ့ကွင်းလယ်မှာတော့ဒါ Lucas Pasquata ဆိုတဲ့ Pasquata ဆိုတဲ့ကစားမပေါ့ဟိုတနေ့ကလည်းဂိုးသွင်းထားတယ်ဒီနေရာမှာ defensive midfield ကိုတော့ဒါ Casemiro ကအသင်းကောင်းဆောင်ကတာဝန်ယူပြီးတော့အခုနောက်ပိုင်းမှာနေရာရလာတာက Fred ပေါ့ဒါ Fabinho ကိုကျော်ပြီးတော့နေရာပြန်ရလာတယ်နောက်ပြီးတော့မှ Joe Allan တို့ပါဒီဘယ်လိုပြောမလဲ Allan တို့ပါတော့လည်းကျော်လာတယ်တိုက်စစ်ကတော့ Gabriel Jesus ရဲ့ Richarlison ရဲ့နေမာရဲ့ပေါ့ခါတိုင်းဆိုရင်သူကဒါဖမီနိုကိုသုံးတယ်အခုဖမီနိုလည်းရှိတယ်ဂါဘရီယယ်ဘာဘိုစာလည်းရှိတယ်ဘရာဇီးကတိုက်စစ်ကလည်းအမှန်တမ်းပြောရင်ရိုနယ်ဒိုရုခစ်တုံးကလို့မှုတ်ပေမဲ့လေတကယ် quality အဆင့်ရှိတယ်ဆိုတာ average ချက်ပိုတဲ့တိုက်စစ်မှုတွေများတယ်ဒါဂျေဇူးကတော့အဲ့လောက်ကြီးမဟုတ်သေးဘူးဖမီနိုမဆိုးဘူးတော်တော်လေးတိုးတက်ကောင်းလာတဲ့တိုက်စစ်မှုတွေမှာပါတယ်ဒါပေမဲ့ကျွန်တော်တို့နေမာရုအဆင့်တန်းမှုမဟုတ်ရင်တော့မှသူတက်တဆင့်ပဲနှိမ့်လောက်တဲ့တိုက်စစ်မှုမျိုးအဆင့်မရှိသေးဘူးဘရာဇီးတိုက်စစ်မှုတွေမှာဂါဘရီယယ်ဂျေဇူးရောဖမီနိုတို့ကထင်သလောက်ဂိုးမရဘူးရီချာလ်ဆန်ကတော့အမှန်တိုင်းပြောရင် तू ကတိုက်စစ်မှုအဆင့်မဟုတ်ဘူး तू တောင်းမှမှအဓိကကစားတဲ့ကစားမှဖြစ်တဲ့အတွက်ကြောင့်ရီချာလ်ဆန်ကတော့နီးပြကြိုက်တယ်ဗျဒါသူ့ကိုအထောင်လဲရတယ်ဒါဘယ်လိုပြောမလဲကစားတာပေါ့ဒီဟိုဘက်ကတော့ဒီဘယ်လိုပြောမလဲရှင်းရှင်းလေးပဲတစ်ဖက်ကဒီကစားတဲ့ Venezuela ကတော့ကျွန်တော်တို့သိတဲ့ကစားမတော်မရှိသလောက်ပဲဒါတော်တော်လေးကို Junior Mourinho လာပါလားကျွန်တော်တယောက်လားပဲသိတယ်ပြီးတော့ဒီဘယ်လိုပြောမလဲဒီအရင်တုန်းကဆိုရင်တော့သိတယ်ဗျာ Now ဒီ Martinez ဆိုတဲ့ Center Back တယောက်သိတယ်ကျွန်တော်တလောက်ပဲဗျာကျွန်တော်နှစ်ယောက်လောက်ပဲသိတယ်ကျန်တဲ့လူတွေလုံးဝမသိဘူးဘရာဇီးကထုံးစံတိုင်းဒါအိမ်ကွင်းလည်းဖြစ်တယ် pressing game ကစားတယ်ထို့ဒီထက်တရဲ့အသင်းကဘာသာလဲဆိုတော့သူတို့ကကစားသမားအင်အားတောင့်တင်းနေကစားကွက်ကလည်းသူတို့ကအထိုင်ကျထားပြီးသားဒါဒီနေရာမှာအာဂျင်တီးနားနီးပြစကာလိုနီနဲ့ကွာတာအာဂျင်တီးနားနီးပြစကာလိုနီကတပွဲနဲ့တပွဲခြေစမ်းမတူဘူးကစားပုံမေမေရရမရှိဘူးတူကောင် individual performance တွေနဲ့သူတို့ရလက်ကောင်းတွေရရသွားတဲ့ပွဲတွေရှိတယ်အဲ့ individual performance ကောင်းတဲ့ကစားမတွေခြေစွမ်းမပြတဲ့နေကြရင်ဘရာဇီးတိုက်ဒီအာဂျင်တီးနားတိုင်ပတ်တာပဲဘရာဇီးကမဟုတ်ဘူးသူ့မှာပုံသေးကစားကွက်ရှိတယ်ကွင်းလယ်ကအပေးယူနေကောင်းကောင်းကစားနိုင်တဲ့ကစားကွက်မျိုးရှိတယ်ဒီကြားထဲမှာအာထိုမယ်လိုတို့ဖလစ်ကတီညိုတို့တော့မှဘရာဇီးသားမှာတော့မှဒီနေရာလုံးဝမရတော့တဲ့အထီကိုဖြစ်လာတယ်ဆိုတော့ဒီနေရာမှာအခုဘရာဇီးကဒီနေ့ပွဲမှာဆိုရင်လေဘလုံးပိုင်ဆိုင်မှုကအစ60ရာခိုင်နှုန်းကျော်တည်တော့ရတယ်ဂိုးပေါက်ကန်သွင်းမှုရောဂိုးဒီဖရန့်မှာစုပေါင်းဂိုးပေါက်5လုံးတည့်တယ်3လုံးရောက်အောင်သွင်းသွားတယ်ဒါဘရာဇီးတွက်ဒါတကယ်ကိုခြေစွမ်းပြတယ်နောက်တစ်ခုကဘရာဇီးမှာနောက်ထပ်အငြင်းနဲ့အားကိုးရစရာနောက်တစ်ယောက်ရှိတယ်ဒါဘာလဲဆိုတော့ဒီ Paris Saint-Germain ရဲ့အသင်းကောင်းဆောင် Marquinhos ပေါ့အမြဲတမ်း
Now daga ni go tat tat twin le shi de khan sin mu be. Di tiao ka Marquinho ka underrated player bya. Take kaung ne khan sin mu tiao leadership city a pye shi de. Kasa ra kaung ne lo ya defensive midfield player le kasa nai ne. Tu ha to to ko sait cha ya de kwin le kasa ma kwin le le kasa lo ya de da tu ye natural ka ro center back bo. Da di ni bwa ma le u saung go twin ne. Now 64 minute ma Brazil penalty ya pi lo Neymar ta lo that twin ne. Pi lo ma pwe bi kan ni ma Gabriel Barbosa bo. Gabriel Barbosa ka Neymar phan di pe da ka ne 89 minute ma that twin ne. So lo Neymar ka pi ke de pwe national team ye da kaba pla chi su pwe dong ka ta go twin ta go phan di de. Akhu le ta go twin ta go phan di de Neymar ka on fire phit ni de. Brazil nenei de osu ma lulwe kuku nausin tam ma be. Ba jang lezo osu ni ta ya yo Brazil e chini ya yan kwa de. De osu ma Brazil ha Colombia ye Peru ye. Da biro ma Ecuador ne Venezuela ru pa de. Da lezi nao tam ma suro. Ti jabao tat de. Tepuen na ina nego Brazil ka tat de. Tepa ma Colombia ka problem le. Da tru ka le Colombia le mani ka kasa ge de. Colombia ka Ecuador ne be. Tua ro di jenuru miyamas UK ma sui no. Nao ni mana pshita bo. Miyamas ano jay zon toto nao cha ya. ไอ้ที่เมมาซันโนเจอซอยผิดตัวเลยเอกวาดอร์เนี่ยโคลัมเบียก็โคลัมเบียนี่เนี่ยก็เลยเน้นๆสิ้นซาเซ่จะเอาเปล่าดาวเสาร์นี่ดาวมริกาโซมายาเลดิโซเนี่ยเฉยมากะซามาริกูอย่างเลเลยเปล่าอะคือส่วนจริงจนเราโคลัมเบียตีนเนี่ยฟาสไลน์กูจี้ได้คํามากูมาก็ดาวเบออสปินาปาเลยโหตะนี้ก็อาร์เจนตินาเนี่ยกะซาเกเรลูซินเนี่ยก็ไตเซปายก็ที่บลูบิอมเลยดาลูอิสมอริเอโอซาปาดาโรกูไม่ต้องเหมือนดีนี่จ้ะรอ ကန်စေကတော့ဒါယာရီမီနာရဲ့ပြီးတော့မှာအော့စကာမိုရီယိုဆိုတဲ့တယောက်ရှိတယ်။ယနေ့ကပါဆိုနာမှာလာကစားခဲ့ဘူးတဲ့အခုတော့သူပြောင်းသွားအငှားလာကစားဖို့တူကဒီနေရာမှာအဲ့နေရာမှာဒါဗစ်ဆန်ချက်ကိုအောက်ထားတယ်ပြီးတော့မှာကွင်းလေကတော့ဝမ်ကွတ်ရာဒိုဘာဒိုကစားပြီးတော့ဒါအက်ဒဝင်းကိုဒိုနာဆိုတဲ့ကစားမတရားအခုဒီနေ့ပွဲမှာလဲဒါကိုလံဘီယာရဲ့တလုံးတည်းသောအနိုင်ကိုသွင်းတယ်ဒါပေမဲ့ ဒါဘောရာဆိုတဲ့တယောက်ပြဆိုတော့တကယ်ဆရာကြီးတိုက်စစ်မှုတွေကာလော့စ်ဘက်ကလည်းရှိတယ်ပြီးတော့မှာလူးရစ်မော်ရီယယ်လည်းရှိတယ်ဒူဇန်ဒူပန်စပါတာလည်းရှိတယ်ဆရာကြီးတွေရှိရတာနဲ့ဆရာကြီးတွေတိုက်စစ်ကိုမသုံးဘူးကိုလံဘီယာကလည်းနီးပြားကလည်းတမျိုးပဲတခုခုတော့လွတ်လာရမှာတပွဲလုံးမှာတော့မှာသူတို့ခိုက်ခဲ့ခဲ့ကစားခဲ့ရဒီပွဲကဒါကိုလံဘီယာကပထမပိုင်းပြီးကနေမှာကော်ဒူနာဆိုတော့ကျွန်
ာကျင်းပခဲ့တဲ့ကိုပါအမေရိကမှာနောက်ဆုံးချန်ပီယံဖြစ်တဲ့အဲ့နောက်ပိုင်းနိုင်ငံတကာပြိုင်ပွဲကြီးတွေဘာမှမဟုတ်ဘူးဒါ2000နဲ့ဒါ14ကမ္ဘာဖလားတုန်းကဟာမတ်စ်ရိုဒရီဂက်စ်ရဲ့ဒါခြေစွမ်းပြမှုနဲ့သူတို့ semi quarter ဒီ quarter final ဒီကမ္ဘာဖလားမှာရောက်ခဲ့တယ်ဒါပေမဲ့ဒီပွဲမှာလည်းဟာမတ်စ်လည်းမပါဘူး injury ဖြစ်နေလို့သူလွဲသွားတဲ့အချိန်မှာကိုလံပီယာကတော့နိုင်တာတော့နိုင်သွားတယ်ဒါပေမဲ့ကျွန်တော်တို့ပြောလို့ပေါ့အရန်ကြီးမျှော်လင့်ထားမျိုးတကယ်တော့အက်ကွေဒေါကတော့ကစားပုံကောင်းတယ်အက်ကွေဒေါမှာအန်ဒိုဗလန်စီယာတို့ဘာတို့တကယ်ကျွန်တော်တို့လူသိထားတဲ့ကစားမကြီးလည်းပါတယ်ဒါပေမဲ့ဒါဘယ်လိုပြောမလဲဒါကိုလံပီယာကအဲ့တလုံးတည်းသောဂိုးကိုပဲထိန်းသွားတာအက်ကွေဒေါကတော့မှဖိထားတာ58ရာခိုင်နှုန်းလောက်ထိရှိတယ်ဒါအခုလောလောဆယ်မှာနှစ်ပွဲကန်တာပေါ့နှစ်ပွဲကန်ပြီးအချိန်မှာဘရာဇီးလ်အနေနဲ့ဒါ3မှတ်ရပြီးတော့ကိုလံပီယာလည်း3မှတ်ရထားတယ်ဆိုတော့ဒါသူတို့အသင်းကတော့ဘယ်လိုပဲဖြစ်ဖြစ်နောက်ဆင့်တက်ဖို့အခြေအနေကောင်းသွားပြီးတော့ဒါကျွန်တော်တို့အနေနဲ့ဒါဘယ်လိုပဲဖြစ်ဖြစ်ဘရာဇီးကအင်ရှင်ဖြစ်သလိုဒီပြိုင်ပွဲမှာရေပန်းစားစုပ်အပြင်းဖြစ်တဲ့ PP နောက်ဆင့်တက်မယ်ဒါဒီကနေ့မှာပဲနောက်ထပ်စိတ်ဝင်စားစရာပွဲကအာဂျင်တီးနားကချီလီနဲ့ကန်ရမယ်ဒါဒီနှစ်သင်းကတော့တကယ်ကို interesting ဖြစ်တယ်။ဘာကြောင့်လဲဆိုတော့ Copa America မှာအာဂျင်တီးနားနဲ့ချီလီဟာအတောက်လျှောက်ကိုတွေးခဲ့ကြတာ။ဒါနောက်တစ်ပွဲက Paraguay နဲ့ Bolivia ပွဲလည်းရှိတယ်။အာဂျင်တီးနားနဲ့ချီလီဟာတောက်လျှောက်တွေးတာကျွန်တော်တို့မှာပွဲစဉ်ကိုကျွန်တော်ကြည့်ကြရရင် Group A မှာအာဂျင်တီးနားနဲ့ချီလီကကျွန်တော်တို့ UK ဆန်တော့ချင်း17နိုင်ကမယ်။17ဆိုတော့17 1 2 3 4နိုင်ခွဲပေါ့တဲ့17ဆိုတော့7ဆိုတော့7ဆိုတော့10နာရီပြတော့ဟုတ်တယ်ဟုတ်တယ်တော့4နာရီခွဲလောက်ဒီမနက်အစောကြီးကံပါဗျာဆိုတော့အဲ့ပွဲအာဂျင်တီးနားကချီလီနဲ့ပွဲရှိတယ်ပါရာဂွေးပွဲရှိတယ်ဒါဒီညနှစ်ပွဲပေါ့ဒါမနေ့ကတောင်အမေရိကဆိုပွဲတွေအကြောင်းကိုတက်ဆက်ပေးတာပေါ့ပိသက်တွေနေနဲ့ဘရာဇီးကိုတားဆီးနိုင်မဲ့အသင်းရှိလားဘရာဇီးကရောချွတ်ချော်သွားနိုင်တဲ့အခြေအနေမျိုးရှိလားဒါဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရအောင်ပတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်